နောက်ချိုမြို့ကိုတွန်လှန်ရေးမဟာမိတ်တွေကတည်ယူနိုင်ခဲ့ပြီးမိုးကုတ်မြို့အရှိချမ်းကိုထိုးစစ်ဆင်တိုက်ခိုက်မှုတွေဆက်လက်ပြုလုပ်နေတယ်လို့မန္တလေး PDF တာဝန်ရှိသူကပြောပါတယ်။ဒီသတင်းကိုသူတချမ်းသာပေးပို့ထားပါတယ်ရှင်။တအံမျိုးသားလူမျိုးရေးတမတော် DNL ပြည်သူ့ကာကွယ်တမတော်မန္တလေးလိုနဲ့အတူပူပေါင်းမာမိတ်အဖွဲ့တွေကဇူလိုင်10ရက်နေ့မှာရှမ်းပြည်မြောက်ပိုင်းကြောက်မဲ့ခရိုင်နောင်ချိုမြို့မှာနောက်ဆုံးကြန့်ရှိနေတဲ့အမှတ်666ဒုံးတက်ရင်ကိုသိမ်းယူပြီးမြို့ကိုထိန်းချုပ်နိုင်ခဲ့တာပါ။နောင်ချိုမြို့ဟာမန္တလေးတိုင်းပြည်ဦးလွင်မြို့နဲ့35မိုင်ဝန်းကျင်ကွာမန္တလေးမြို့နဲ့86မိုင်ဝန်းကျင်ကွာအဝေးမှာကျရှိပြီးပထဝီစစ်ရေးဗျူဟာအရရေးပါတဲ့မြို့ဖြစ်ပါတယ်။နောင်ချိုမြို့ဟာမန္တလေးပြည်ဦးလွင်ကြောက်မဲ့တီဘောလာရှူလက်မကြီးပေါ်မှာကျရှိတဲ့မြို့ဖြစ်တဲ့အတွက်ရှမ်းမန်းလမ်းပန်းဆက်သွယ်ရေးမှာလည်းအရေးပါတဲ့မြို့ဖြစ်ပါတယ်။မန္တလေးတိုင်းပြည်ဦးလွင်ခရိုင်မုကုံမြို့အနောက်ခြမ်းတစ်ခုလုံးကိုလည်းတော်လိုင်းအရာစုတွေကထိန်းချုပ်ထားပြီးလက်ရှိချိန်မှာအရှိချမ်းကိုထိုးစစ်ဆင်တိုက်ခိုက်တာတွေဆက်လက်ပြုလုပ်နေပါတယ်။ဇူလိုင်လ10ရက်နေ့မှာအပိသက်အရရှိခဲ့တာဖြစ်ပါတယ်ကျွန်တော်တို့15ရက်ဝန်းကျင်အထိဒီစစ်စင်ရေးကိုပေါ်ဆောင်ခဲ့ရတာဖြစ်ပါတယ်ဒီနောက်ချိုမြို့နယ်မှာတက်စခန်း3ခုရှိတယ်ပေါ့နော်ခမာယာ114ခမာယာ115အာမတာ666ပေါ့နော်ဒီတက်စခန်းတွေကနေတိစီရရှိတဲ့လက်နက်ခံတွေကတော့တော်တော်လေးများပါတယ်ကျွန်တော်အဲ့ဟာနဲ့ပတ်သက်ပြီးတော့အသေးသေးချက်လက်တွေနဲ့စီစစ်တယ်ပေါ့နောက်ချိုစစ်စင်ရေးတစ်ခုလုံးမှာ3ပန်း20ဝန်းကျင်ခန်းစည်းရရှိခဲ့တာရှိပါတယ်နောက်ချိုမြို့ကပထဝီနေထိုင်ရာအရေးပါတဲ့နေရာဖြစ်ပါတယ်မန္တလေးတိုင်းနဲ့ထိစပ်နေတဲ့မြို့နယ်ဖြစ်တယ်လို့ရှမ်းတောင်နဲ့ထိစပ်နေတဲ့မြို့နယ်ဖြစ်တဲ့အတွက်ဖြူဟာရပကလေးအရေးပါတယ်လို့ပြောရင်ရပါတယ်ဗျစစ်ကောင်စီဘက်ကတော့ဒီကြောင်းနဲ့ပဲအဓိကထားပြီးခုခံသွားတယ်လို့အကြံပေးပြောရင်ရတယ်မြေပြင်စစ်ကြောင်းစစ်ကူလာနိုင်တာကတော့မရှိတဲ့လောက်ပဲလို့ပြောရင်ရတယ်ပေါ့နော်မိုးကုတ်ကတော့အရှိချမ်းထိတိုက်ပွဲတွေရောက်နေပြီလို့တော့ကျွန်တော်တို့သိရှိရပါတယ်အသေးစိတ်အချက်အလက်တွေကတော့ကျွန်တော်စီကမရောက်သေးတဲ့အတွက်ပြောဖို့ခက်ပါတယ်ဗျ32ခုစစ်စင်ရေးအပိုင်းနဲ့မှာကျွန်တော်တို့သတ်မှတ်ထားတဲ့စည်ရေးပစ်မှတ်တွေရှိပါတယ်ဒီစည်ရေးပစ်မှတ်တွေအပြေအဝအောင်မြင်ဖို့အတွက်ကျွန်တော်တစင်ပြီးတစင်စူးစမ်းလုပ်ဆောင်နေပါတယ်လို့ပဲပြောပြစီခင်ဗျာဂျွန်လ25ရက်နေ့မှာမြောက်ပိုင်းမဟာမိတ်၃ဘွဲ့ကတစ်တုံညာနှစ်ခုစစ်စင်ရေးအပိုင်းနှစ်ခုထပ်မံဖော်ဆောင်ခဲ့တာဖြစ်ပြီးရပ်ပိုင်းအတွင်းမှာစစ်ကောင်စီခြေစိုက်စခန်းများအပြားကိုသိမ်းယူပြီးမြင်သာတဲ့အောင်မြင်မှုတွေရခဲ့တာပါအမျိုးသားညီညွတ်ရေးအစိုးရအညူကြီးကာကွယ်ရေးဝန်ကြီးကလည်းမြန်မာနိုင်ငံအလဲပိုင်းမှာစစ်ကောင်စီကိုနေရာသုံးကနေထိုးစစ်ဆင်ကြဖို့တက်လှမ်းတာတွေကိုဂျွန်လဒုတိယပတ်သမားပြုလုပ်ခဲ့တာတွေ့ရပါတယ်။ကာကွယ်ရေးဝန်ကြီးဒေါက်တာကြေညာထားတဲ့ရှမ်းမန်းစစ်ဆင်ရေးရာဆိုရင်ဝေဥတော်လရဲ့စစ်ရေးကဏ္ဍမှာအဆင့်တစ်ဆင့်ထပ်ပြီးမြင့်တဲ့တည်ရအောင်မြင်မှုတွေရရှိနေတဲ့စစ်ဆင်ရေးဖြစ်ပါတယ်။ဒီစစ်ဆင်ရေးဘာပြလဲဆိုတော့ကျွန်တော်တို့ PDF တွေရဲ့တိုက်ရိုက်ခတ်ရေးတော်လှန်ရေးအင်အားစုတွေတိုင်းရင်းသားလက်နက်ကိုင်အင်အားစုတွေ ERO တွေနဲ့အထူးတစ်ခွဟန်ချက်ညီညီနဲ့အောင်မြင်နဲ့ပူတွဲစစ်စင်ရေးတွေဆောင်ရွက်နိုင်တဲ့ဟာမိမောင်းထိုးပြနေပါတယ်မန္တလေးတိုင်းမတရားနဲ့စင်ကူနယ်တွေမှာစစ်ကောင်စီစခန်း36ခုအထိသိမ်းယူထားတယ်လို့မန္တလေး PDF ကထုတ်ပြန်ထားပြီးမြေပြင်မှာတိစက်ပိုးတဲ့အောင်မြင်မှုတွေရှိနေတယ်လို့ဒေသတွင် PDF တွေကပြောပါတယ်စစ်ရေးစစ်ရာဆိုတာအကြံဖက်အာဏာသိမ်းစစ်အုပ်စုရဲ့တခုတည်းသောအာဏာချက်လို့တော့ပြောရမှာပေါ့နော်ဒင်းတို့မှာရုပ်ဝတ္ထုအင်အားအင်မတန်အခိုင်အမာအတောင်တင်းရှိနေပေါ့ဗျာအထူးသဖြင့်လေကြောင်းအာဏာချက်အင်မတန်ရှိတယ်ပေါ့အဲ့ဒါလို့သူတို့ရဲ့အာဏာချက်လို့ပြောရမယ်စစ်ရေးကဏ္ဍမှာတောင်မှဒင်းတို့ဒါမရှိမလားတုံ့နေနေရတာလေကျွန်တော်တို့တွေ့နေရမှာဖြစ်ပါတယ်ခင်ဗျာဒါဘာကြောင့်လဲအဓိကကတော့ပြည်သူအင်အားကိုမကိုးစားလို့ပြည်သူနှလုံးကိုမသိမ်းကျုံလို့ပဲဖြစ်ပါတယ်ခင်ဗျာအဓိကပြောချင်တာပြည်သူပေါ့ဗျာပြည်သူသားအဓိကပြည်သူသားအခရာပါပြည်တင်းရင်စစ်မိတ်စာတွေခံနိုင်ရူးလားဗျာဇူလိုင်လစံတီတော်လိုင်းတပ်ဖွဲ့တွေထုတ်ပြန်တဲ့အချက်လက်တွေအရနိုင်ငံတော်မှာတော်လိုင်းအင်အားစုတွေသိမ်းယူထားတဲ့မြို့ပေါင်း60ကျော်ရှိလာတာပါလက်တလုံးမှာမန္တလေးတိုင်းရှမ်းပြည်နယ်ရခိုင်ပြည်နယ်တို့မှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးတော်လိုင်းအင်အားစုတွေကအသာစီးရယူထားတဲ့အခြေအနေဖြစ်ပါတယ်ကျွန်တော်တုဒ္ဒချန်တာပါ